कबार दुनिया लू ये म्याज़ों इंडिया नहीं है ना माँ कोरोना वायरस के बीच अंगों खासी खाने आ रहा जाओ इस संदू उई हास हुए सनेने माँ तत्तें जो बागे विपिये डेलो ले ये वो अच्छे लड़ू याती आवारे इस संदू सुसुबा उई हा लशी माँ तत्तें शे या लेज़न ने उसी जाओ जमाई वंजी थाना सेंस यारी का प्याता भी अमेरिकन ने ब्राज़ील भी इंडिया हा कबार माँ तत्तिया में उते सोमू म्याज़ों के बारे ကူးစက်ဖြစ်ပွားသူဦးရေကလည်း6ဒရမ၄ခွန်တန်းစံချိန်တင်များပြနေပြီးလာမယ့်သတင်းပတ်တွေမှာပဲကူးစက်မှုအများဆုံးနိုင်ငံဖြစ်အမေရိကန်ကကူးစက်မှုနှုန်းကိုကျော်လွန်သွားဖို့ရှိနေပါတယ်။ဒီဆုံးသူဦးရေမှာအမေရိကန်ကအိန္ဒိယထက်နှစ်ဆကျော်များပေမဲ့လူဦးရေပြည်ထောင်စုမှာ၃ဘီလီယံရှိတဲ့အိန္ဒိယဟာအမေရိကန်လူဦးရေထက်၄ဆနီးပါးပိုများလာကြောင်းတရားဝင်ထုတ်ပြန်တဲ့ဒေသုံးမှုနှုန်းအပေါ်ထန်တရား
အခုအားလုံးကိုမှတ်တမ်းတင်ထားရှိတဲ့ပြည်သူ့ကျန်းမာရေးစောင့်ကြည့်စနစ်မရှိဘူးလို့လည်းသူကပြောပါတယ်။နိုင်ငံပြည်မှာတနေ့လူသက်တမ်းနီးပါးကိုကိုရိုနာဗိုင်းရပ်စ်ဆေးဆန်းသက်ပေးနေတာဖြစ်ပေမဲ့လူဦးရေနှုန်းထားအရဆိုရင်တော့ဆန်းသက်ပေးနေတဲ့နှုန်းထားဟာတခြားနိုင်ငံတော်တော်များများထက်အတော်လေးလျော့နေတာပဲဖြစ်ပါတယ်။ဥပမာအနေနဲ့အမေရိကန်နိုင်ငံဟာအိန္ဒိယထက်50ကျော်ပိုပြီးဆေးဆန်းသက
ဖြစ်ပါတယ်။အိန္ဒိယမှာကိုရိုနာဗိုင်းရပ်စ်ကူးစက်ဖြစ်ပွားသူကြီးဟာတရားဝင်နှုန်းထားတဲ့ဆယ်စားများပြီးလူသန်း60ကျော်ကူးစက်ခံထားရနိုင်တယ်လို့နိုင်ငံရဲ့ဥဆောင်ကပ်ဘေးအေဂျင်စီကခန့်မှန်းချက်ထုတ်ပြန်ပါတယ်။အချိန်ထဲမှာပဲဗိုင်းရပ်စ်ကူးစက်မှုမြင့်တက်နေတဲ့ကြားကဝန်ကြီးချုပ်နာရင်ဒရာမိုဒီအစိုးရဟာအာရှရဲ့တတိယစီးပွားရေးအကြီးဆုံးအိန္ဒိယကိုကုန်သွယ်စီးပွားရေးတွေဖွင့်လှစ်ဖို့အတွက်ကြိုးပမ်းနေပါတယ်။မတ်လအတွင်းကချခဲ့တဲ့တင်းကျပ်တဲ့လော့ကဒေါင်းကလည်းဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုကိုမရက်တက်နိုင်ုံမကယုံကြည်ဆိုသလိုပဲလူတန်းပေါင်းများစွာအလုံးလက်မဲ့ဖြစ်သွားခဲ့ရပါတယ်။ကပ်ဘေးမတိုင်ခင်ကတော့ရုန်းကန်နေရတဲ့အိန္ဒိယစီးပွားရေးဟာနောက်ဆုံး3လပတ်မှာ24ရာခိုင်နှုန်းထိကျုံသွားတာကြောင့်စီးပွားရေးနိုင်ငံကြီးတွေမှာအကျဆင်းဆုံးတနိုင်ငံဖြစ်ခဲ့ပါတယ်။နိုင်ငံတကာလေကြောင်းလိုင်းချို့ကိုပိတ်ထားဆဲဖြစ်ပေမဲ့အကန့်အသတ်နဲ့ဖွင့်ပေးထားတဲ့လေကြောင်းပြန်သန်းမှုအများစုဟာလည်းပြည်ပရောက်နိုင်ငံသားတွေနိုင်ငံရင်းပြန်ဖို့အတွက်ပဲဖြစ်ပါတယ်။ရထားတွေ၊နေအောင်ရထားတွေ၊ပြည်တွင်းလေယာဉ်ပြန်သန်းမှုတွေဈေးနဲ့စားတောက်ဆိုင်တွေကိုကန့်သက်ချက်အချို့နဲ့တူပြန်လည်ဖွင့်လှစ်ခိုင်းပြန်လည်ပြည့်စွဲခိုင်းထားတာလည်းဖြစ်ပါတယ်။ရုပ်ရှင်ရုံတွေ၊ရေကူးကန်တွေနဲ့တူစာတင်ကြောင်းအားလုံးကိုစိတ်ချရတဲ့အခြေအနေပေါ်မူတည်ပြီးလက်ရှိမှာပြန်ဖွင့်နိုင်ပြီလို့အစိုးရကပုံထူးနေမှာပြောပါတယ်။လူရည်တန်းတရာရှိတဲ့ Uttar Pradesh ပြည်နယ်မှာအောက်တိုဘာလ15ရက်ကစပြီးဘာသာရေးပွဲတွေကိုခွင့်ပြုထားပြီးဖြစ်တာကြောင့်လာမယ့်ပွဲတော်ရာသီမှာလူစုရုံးမှုကြီးတွေဖြစ်တာကိုရှိနေပါတယ်။ကပ်ဘေးပြည်ချိန်ကစပြီးဒီကမ္ဘာလုံးကအကြီးဆုံးတွေကတစ်ခုဖြစ်မဲ့လာမယ့်ရွေးကောက်ပွဲတွေအတွက်ပြည်ဟာပြည်နယ်ဟာပြည်သူတန်း80ကိုမဲပေးဖို့ပြောလို့ရှိနေပါတယ်။ကြီးသောဝန်ဆောင်မှုလုပ်ငန်းကအသက်58နှစ်ရှိပြီဖြစ်တဲ့ Data Sinch Rana ကဒီလုပ်ငန်းကဏ္ဍဟာပျက်စီးနေပြီဖြစ်ပြီးကျန်းမာရေးဘေးအန္တရာယ်များတဲ့ကြားမှာပဲရွေးချယ်မှုမရှိတဲ့ဘဝမှုလုပ်ငန်းကိုပြန်ဖွင့်ဖို့ပဲရှိနေတယ်လို့ပြောပါတယ်။ Virus ကအဆိုးဆုံးဖြစ်နေပြီးဒါပေမဲ့ငွေအားတက်နိုင်တဲ့ပြန်ပတ်တွေကြောင့်ဆုံးရှုံးရမှာကိုကျွန်တော်တို့စိုးရိမ်ပါတယ်။ဒါကြောင့်ကျွန်တော်တို့အရေးစွန်ပြီးလုပ်ငန်းပြန်ဆရမှာပဲဖြစ်တယ်လို့သူကပြောပါတယ်။လော့ကဒေါင်းကာလမှာအလုံးလက်မဲ့ဖြစ်သွားရတဲ့ New Delhi မြို့ပြင်ပမှာနေထိုင်သူအမျိုးသမီးတဦးကတော့ကပ်ဘေးဟာအိန္ဒိယရဲ့စိတ်ပိုင်းဆိုင်ရာကျန်းမာရေးပေါ်ရိုက်ခတ်မှုကြီးဖြစ်နေပြီလို့ယူဆပြောဆိုပါတယ်။စိတ်တက်ကြတာ၊စိုးရိမ်ပူပန်တာနဲ့စိတ်ဖိစီးမှုများတာတွေဟာကျမနေစဉ်ဘဝရဲ့တစ်စိတ်တစ်ပိုင်းဖြစ်လာနေပြီလို့အသက်25နှစ်အရွယ်ဟမ်နာနီကပြောပါတယ်။ Delhi မြို့ခံဟာရှက်ဘာဂိုင်းကကျွန်တော်နှာခေါင်းစီးနဲ့လက်ဆေးရည်ကိုအမြဲတမ်းစောင့်ထားတယ်။ဒါဟာအနည်းဆုံးတော့ကျွန်တော်ကိုဘေးကင်းစေပါလိမ့်မယ်။အိန္ဒိယအနေနဲ့လို့ထားဖို့လိုအပ်နေချိန်မှာခုလိုကူးစက်သူက6တရမ4တန်းကျော်နဲ့သိဆုံးသူ3ကျော်လာတာကတော့ထိတ်လန့်ခြောက်ခြားစရာပါဆိုပြီးပြောပါတယ်။သိဆုံးသူ3ကျော်ဆိုတဲ့သတင်းဟာအတော်လေးကိုစိုးပါတယ်။အစိုးရကတော့အကောင်းဆုံးဖြစ်ဖို့လုပ်နေတယ်။ဒါပေမဲ့ပြည်သူတွေအနေနဲ့ကြိုတင်ကာကွယ်တားဆီးတာတွေလုပ်မှဖြစ်မယ်လို့ Daily မြို့ခံ Rahul Dutt ကဆိုပါတယ်။လူတော်တော်များများဟာနှာခေါင်းစည်းလဲမတက်လူခွာနေတာကိုလည်းမလိုက်နာပဲအေးအေးဆေးဆေးပဲနေနေကြတာကိုကျွန်တော်တို့တွေ့နေရတယ်လို့လည်းသူကပြောပါတယ်။ Sonalika ဆိုတဲ့အမျိုးသမီးကတော့အခုဟာက6လအတွင်းမှာကျမပထမဆုံးအပြင်ထွက်တာပဲဒီလိုအပြင်ထွက်မိမှစိတ်မသက်မသာဖြစ်ရတယ်လူတွေကကိုဗစ်လမ်းညွှန်ချက်တွေကိုမမှန်ကန်ကန်မလိုက်နာကြဘူးဆိုပြီးပြောပါတယ်အိန္ဒိယနိုင်ငံသားတွေဖြစ်တာမို့ကျမတို့ဟာဗိုင်းရပ်စ်ကူးစက်မှုကိုရှော့ချနိုင်မဲ့အပန်းလဲမကြီးတဲ့လမ်းညွှန်ချက်တွေကိုလိုက်နာကြဖို့တာဝန်ရှိတယ်အစိုးရပေါ်ပဲလုံးလုံးအပြစ်မဖို့တင်ဘူးလို့သူကပြောခဲ့ပါတယ်